chị đã luôn không? Quên rồi, chị đã luôn. Bây giờ có con sao rồi? Chị là lâu trong này rồi. Bây giờ đâu rồi bà chị? Con bây giờ chị biển tiền đi mà đấy. Cái sao đi lại bị bia nó? Cái quế bà nhá. Sao bây giờ nó đi quế nó to mà cho nó? Nó như thế như vậy. Con bây giờ bị bia liu. Cô bên kia mà lâu rồi, cô bên kia lấy luôn nào vậy nó, bán lên sang cái bia này lấy luôn nào vậy nó, cô kia đi lấy luôn nào vậy. Cái bố bố nhà đó bị chiều lan thế đấy, quỷ đó bị nhà nó quỷ đó bị, quỷ đó vậy nó quỷ đó bảo cái, quỷ đó bảo nó. Thì bây giờ đó mà quê mà có mang lên nhà mà con người ta cũng bên kia, cũng mà chỗ lấy xe nào bây giờ nó, cái này lấy. Là ô bảo vậy nó. Cái bu bu chơi ra đi con con già đi đấy bia, bu bu bia mi ra đi, phe chơi ra đi con con mi đi đấy, giờ chú ra đây, chào bác, alo, chào bác, chào bác, chào bác, con con, cô đã biểu rồi đúng ลับบ่เปียเนาะจะชื่อกูมามาคอยมั้ยลูกเป็นชูบลิกล้วนล่ะแกลูกโคดละบ่านี่ตะรีกว่าตะรีกว่าเนี่ยชูบลิกมานี่ล่ะบ่าเนาะเอาตัวต้มแม่จูกวยบ่าเออตะมัดแต่เนาะลีมาผิดไปนี่ตะรีกว่าจะชูบลิกมานี่ล่ะบ่าเอาตัวต้มแม่จูกวยบ่าเออตะมัดแต่เนาะลีมาผิดไปนี่ตะรีกว่าจะชูบลิกมานี่ล่ะบ่าเออตะรีกว่าเนี่ยชูบลิกมานี่ล่ะบ่าเอาตัวต้มแม่จูกวยบ่าเออตะรีกว่าเนี่ยชูบลิกมานี่ล่ะบ่าเออตะรีกว่าเนี่ยชูบล
ลับผู้บ่ลับผู้บ่เนาะข้างในเนาะกูก็โดนนิชาไปแล้วข้างในนี่เนี่ยเอาไว้ก่อนเดี๋ยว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 เดี
ับไปเนาะအခုကညာပူပူဘာကယူမဲ့တော့ကောင်းကောင်းလေးမရနိုင်ကြတော့ဒါညနေယူမဲ့ဆိုနင်းနာတယ်လို့ဘယ်လိုအဲ့လိုမသားဘူးအေးတိကျတော့အပါရှိအပါတကယ်လို့လက်တိတ်ကောင်းမိသွားပြီဗျာပြန်ထည့်ထားတဲ့ပူပူပြန်မိသေးတယ်ထည့်ထားတယ်ကဲနောက်မဆုပ်ရင်တော့ကိုလူကိုနှောက်ရှက်ပေးသလိုဖြစ်မယ်ဗျာနော်နောက်နေနေဆုပ်ပေးပါပြိသက်ကြီးကြေးရလေဒါအများလို့ပါဟုတ်ပါဗျာ။အဲ့ရှယ်လေးနဲ့ပုံကြီးပေးကြပါ။ဟုတ်ပါပြီ။ဟာပေးမယ်။ဟိုပါလေးကိုကြီးကပဲကွေးရမယ်။ဘာမှမသိဘူး။ဟုတ်ကဲ့ဗန်းလေး။ဗန်းလေးကွေးမျိုး။ကွေးမျိုးကွေးနေဗျာ။ဟုတ်တယ်ဗျာ။အမတ်တူရင်ခွေးဘူးဘက်ကရှိနေတာ။ဟုတ်ကဲ့ပါနော်ဖြိုးလေးရေ။ပြောပြမယ်နော်အမတ်တူတာ။ဒီရဖြစ်ပါ။အေးတကယ်လို့ယုံကြည်တယ်ကျွန်တော်အဲ့ဒီပုံပုံပဲဝတ်ဆက်ထားတာ။ဘယ်လိုလဲ။ကဲအမှတ်ကတော့လက်ဖိုးဗျာနော်လက်ဖိုးပါဗျာကိုကိုစားလဲဒေါ်လာလေးကောင်းကောင်းရှေ့ကိုဖြတ်ချထားတယ်ရာသေးတယ်ဗျပုပုပဲနောက်ကိုပြန်လှန်ချိန်ထားပြီရာသေးတယ်ကိုရပါဘာကောင်းနေဗျာကဲကျွန်တော်တို့ကိုဖြူဖိုးရတော့သူတပည့်တော့ကတော့အစီအပြေတဲ့နေရာကိုချပါတယ်နော်ကျွန်တော်ချာချာအစီအပြေချာချာချိုင်းလို့ချပါတယ်နေရာရေတက်နေရပါနော်ပြေးတက်နေရတော့ပြေးတက်နေရတော့ညင်ရပါပြေးပြတ်သွားလို့လို့ကဘလူရေးလို့เออไปอ่ะถี่ว่ะเหรอเออเบียร์ถี่เออมาถี่ว่ะอะนี่ว่ะปุ๊ดนี่เนี่ยกุมินทาอีนิดเป๋วมาโหโกสดาเนี่ยมาเอยีด่าสาเนี่ยนี่เจียนว่ะโคบิได้ล่ะโคบิได้หมดเลยอะลงมาดิมามามาโหโกโกเบ้โกกาเนี่ยนะโหจุบป่ะโกก้าวมาเนาะสวยอ่ะมุดิเยจุบป่ะก้าวมาเนี่ยเวปุก้าวมาเนี่ยတော်တော်တကယ်ဟုတ်ပြင်းတယ်တော့မတ်တမချာမအတန်ထုတ်လို့ရပါရောနော်ဟုတ်ပါဘူးဒါတော့ဘာဖို့ပြောပါ යි နော်ဒီကကတော့မတော်ပြရတော့ဘာဖို့ပြောပါ යි မတ်တမချာမအတန်ထုတ်နေရပါရောလာလာရက်ကြီးပါနေမြားတကယ်ပွဲမကိုတော့ဘူးကြာတော့ဘာကိုညီကိုကဘူးကရောက်လာဘူးဘုံကဘုံကဒီစုစုချက်ငါရောမင်္ဂလာပါဘောနော်နည်းနည်းလေးတနည်းကကြည့်ပါလို့နေသားဖြစ်နေတော့နှစ်ခုလားဘူးဘူးတခုတည်းပဲတော့ဟိုအပါလေးလေဒီလိုပြီးတော့အန်ကိုခေါ်ရပါတယ်ဒီ
ီကောင်တော့ပါလေဟုတ်တယ်မိုးဒီအေးညီလေးတကယ်ပါဘုရားလိုက်အရှင်နဲ့ကူညီပေးကြတဲ့တယောက်ချင်းဒီတိုင်းကိုလည်းသူပဲကျေးဇူးတင်ပါတယ်ဗျာနော်ဒီရယ်ဘယ်လိုလုပ်ရမလဲဟုတ်တယ်ပါတော့အေးတက္ကသိုလ်ဝင်ဒီချက်တော့ share ပေးဦးညီနော်ကဲပူပူရထားပြီဝမ်းပိုးပါအမှတ်ကတော့ဟုတ်ကဲ့ပါတော့ဒီကိုဖြစ်သွားပါရဲ့နော်ဒီကိုဖြစ်သွားပြီဆက်ခတ်ရမယ်နော်ခွေးကတော့မှကျော်ပြီးလာတယ်ဟုတ်ပါပြန်လာမှပြပါဟုတ်ကဲ့မှပြပါမယ်နော်ခဏလေးပြေးနော်သုံးမျိုးအောင်ရေးပြင်ကြလားပါတော့ကဲ share ပေးလိုက်ပါဟုတ်ကဲ့ဒီလိုလိုက်ဒီပါလေခွေးကွာဟုတ်တယ်ပြန်နော်ခွေးသားလေးပြင်ကြလားပါနော်ဟယ်လိုခွေးပါဘာလဲမဲဟုတ်ပါပြန်နော်ခွေးကဘာလို့ယူဖို့လဲပြောပြဒီဘွားတော့ဘွားဟုတ်ကဲ့ကဲခွေးဘူးဘကဒီပွဲတပွဲတော့2000ရှိပါတယ်ခွေးဘူးဘက2000ပါ2000ပါဒီပထမပွဲတပွဲတည်းပါနော်ခွေးဘူးဘကပါဝေဝေโอเคโอเคခဲလိုက်တော့အားနော်ဟုတ်အေးမှတ်ပါကြောက်ဒီခုဘယ်ရယူဖို့လဲပေါ့မှတ်ဒူးခိုးပါနော်ခွေးဘူးဘကနောက်2000ရှိပါသေးတယ်ခွေးဘူးဘက2000တဲ့ဟုတ်ကဲ့ဟုတ်ကဲ့မေးတယ်ဗျာနေတော့ကိုယ်ဟာမရသေးဘူးတော့ကျွန်တော်ဟိုဘက်ပထမလူတစ်ယောက်ပဲရသေးတယ်ဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်ဗန်နေဖို့ဖြစ်ဖြစ်လာပြီနော်ဟေးဗျာဗျာဟေးဟေးဒီကောင်ကတော့ဟာတယ်ဟေးဟိုကြီးလည်းကျွန်တော်ကြီးဖိုက်ကူပါဟုတ်ကဲ့ပါဘူးနော်ဘယ်လိုမှမပြုံးမဲ့ဟေးဟိုကြီးကလည်းတော့လာတယ်မဲကျွန်တော်မဲ့ဒီကိုအော်တော့ကျွန်တော်လည်းလာနโอเคโอเคจะย่ามียามีจอดีขึ้นไปมั้ยเนาะปุ๊บๆบักอ่ะเนาะโอเคโอเคโอเคโอ้ว่าเราจี้ไปเนาะไม่ใช่แน่တော့ไปกว่าทันๆไม่รู้ไม่รู้ไม่ตุ๊ยอ่ะวะเราตัวตุ๊ยอ่ะเลยว่าแท้ๆมันไปนี่ไม่รู้ไม่ทีมาเนาะกูเนี่ยเล่นยอกကခွေးဘူးဘကတောင်းရှိတယ်နော်အမကျူဖတ်ကိုခွေးဘူးဘကတောင်းရှိပါရဲ့ကျူဖတ်ပါဗျာနော်ကဲကျွန်တော်ခွေးဘူးဘကပြန်ပြီးတော့တောင်းရှိသွားပြီစေပြီးနော်ဟေးဘကတောင်းပါလေကြိုက်လို့ရအမကကျူဖတ်ချင်ဝင်တယ်ဘာကျူဖတ်ကိုခွေးဘူးဘကတောင်းရှိပါတယ်နော်ခဏခဏအဲ့ဒါကို20တက်ပြီးပြီအော်ခေါင်းကောကြီးစိုးပြီဆုံးကမှတော့ဒီနေ့ဆက်လာခဲ့နော်ခဏခဏတော့တောင်းကြီးတော့ရပါတယ်တူးခွိုက်ပါနော်ဒီစားပြထိုးပါပြီတောင်းခွင့်ဘာလို့ဒီတန်းခေါ်အများတက်ကမှာအေးအဲ့ဒါပြီဟုတ်ကဲ့ဗျာပြေးဘူးဟေးဟေးဖိုက်ကျူပါလို့နော်ဖိုက်ကျူပါဗျာနော်ဖိုက်ကျူပါလို့နော်ไปดูอ่ะเบียร์เนี่ยจันทร์กูอยู่เนี่ยเดี๋ยวไปแล้วไปแล้วไปแล้วดูอ่ะไอ้ที่โซนนี่ว่าเนาะไปดูไปกูกูก็ต้องขอตะแบบนี้ดีกว่ากูมาไปดูมาจับกูไว้อ่ะไอ้นี่เนาะดูได้เหรอโหอย่าตําแหน่งอะไรกูขอไล่တော့เลยไม่เป็นไรอยู่ไหวเลยกูโอเคอ่ะมาก็ไฟ2ป่ะไฟ2อ่ะไฟ2ป่ะครับมาก็กระจิบแล้วว่ะย่าดีหม่อมเยอะว่ะเอ้ยตัวจ่อซ้ายจ่อเมย์จ่อเฮ้ซ้วยเนี่ยเฉยไล่อ่ะเนี่ยนั่นจ่อมาจ่อหึแกโทรอ่ะพี่ปุ๊บๆมีตั๋วพี่เนาะดีกว่าเจอเนี่ยมา3250 300นี่มาผิดตัวแกนี่เปียเนาะเจอ
下边切一把菜，能快吧？哦，包了，我不吃，下来了，不行。那好了。这地块的块的刚刚那套七八年的刚刚那套，刚刚那套七八年八块的块的吧，刚刚那个吧。你没压的不看那里，你这个压的可比没了。啊，你都来搞我。搿鸡啊，白吃嘞，杂吃，搿鸡块啊，拉完了，拿个地包在地里包。他白吃的嘛，你讲对嘞。反正是该贵嘛，贵贵嘛嘞，然后反正是该贵嘛，贵嘞，比你那边嘛嘞，贵嘛嘞。你还不补不干呢？反正是该贵嘛，贵嘛，然后反正是该那一类吧。我不给，我不给，贵嘛，贵嘛，不给，我不给，贵的，嘛贵嘛嘞。他们吃一排骨吧，哦，别介了，别嘛，我把嘞，别介的吃点嘞 ，OK， 别介的吃点嘞吧，别介的安得点嘞吧，喏。排骨嘛，老板喏，排骨吧，三百斤排骨吧。不要把嘞，快啊！发来了表来，发九毛表了，在银那个。不破没？没有了。我出来挖了啦，没啥币啊。我钱没。不在乎。没对啊，这个，对吧？阿比，别搞阿比了，我嘛累。我记得多啊，好不好？喏，我嘛为啥吧？不搞你吧，喏。不过啊，都嘛就那玩意，发九啊。他妈不会喝。我讲阿妈。不管那么，不管多么就贵吧，喏，大贵。刚刚把个宝马老七把的八贵喏，八贵宝马老七把的刚刚。你这穿的吧嘞？快租。两边都比面积。快租吧，表喏。马老马老。不好嘞，那多租嘞。给布布。大家听来，刚刚变亚比，变亚比，老哥俩别抢嘞，还老你嘞，故意听来，听你话，刚刚亚比嘞，哎，老你表，我讲，没你抢啊，不叫我怎么样，五块吧，我讲不得，不叫我怎么样，叫我嘞，金龙脸烂了，没偏看来怪，那你。刚刚他的身形太快了，真的，我身形比较配了，好看吗？身形得往上拉下来，不平了，低下路的吧？那个土块吧，那个土块吧，喏。娘们。都不偷吧，兵都。啊，你在哪里？刚刚小片吃了的补补，脑壳变变大皮，刚刚压的嘞。刚刚的瓜。补补，补补。马的大皮，刚刚脑壳压的补补喂。小片吃了的皮，刚刚压的嘞皮，脑壳变的皮。哎呀，刚刚的喏，补补压的嘞。他们吃排骨吧，喏。妈的，排骨嘛，年龄话嘞。排骨嘛，年龄话嘞，喏。要进去就来聊天的来，我住这里，接触面也多嘛的，然后来县里来过年的嘛，我们他这里边都怕的吧？真的是，没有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 ，没今天了，就那个不毛钱的，不毛钱的，那谁家的？我比这边那边啊，这边没有，你把这边贴了，行了，我来要，看一下。你那边，你讲那老板的呀？我讲三边那我们那多大的，不贴那边，刚刚，那边边贴那边边喏。
ကျွန်တော်တို့ဘာမှမပြောပါဘူးเนาะဘေးကကိုကြီးပြောတဲ့အတိုင်းပါပဲเนาะဟုတ်ပါလေကြည်လာကတော့ကတော့ရာနေနေကိုရတော့တကယ်ကိုရသအပြည့်စုံပြီးတဲ့ကွဲပြရเนาะကျွန်တော်ဟုတ်ကူရာနေနေဟုတ်ပါလေကျွန်တော်ကြည်ပြောတဲ့အတိုင်းပါပဲဟာရာဘီရေရောချလိုက်ပြီကုကူပြန်ရတယ်ဝင်းတိုက်ရဲတော့နေဘေးဦးနေနေလေးရှောင်ပေးထားကြပါဒီကိုတို့ရေဦးခွဲပါနော်ပြန်ပြီဗျာဦးခွဲဖြစ်သွားပါတော့လက်ချီဝိုင်းလာကိုကြီးလက်ချက်ပြောပါတော့ခွဲကိုကြီးပြောတဲ့အတိုင်းပါပဲဟုတ်ပါတယ်ဗျာနော်ဟုတ်ပါတယ်တော့ကျင်ပါလေကနော်ကြောတပွဲနှစ်မှတ်ကြောတပွဲပါဘာလဲတော့ခီတွေပဲနားထောင်လိုက်ပါတော့နော်သုံးမှတ်ကြောပြီးတော့လည်းမပြောတော့ပါဘူးခေါင်းမှတ်နေမှာခေါင်းကောင်းရတော့လည်းသုံးမှတ်ကြောပြီးတော့ဆော့ပါတော့နော်ကိုကင်ပြောတဲ့အတိုင်းပါကိုကင်ပြေးရတယ်ဘာလို့လဲဟာတော့တို့တို့ပြေးအောင်လို့အေးဆော့ပေါ်ပေါ်တော့ဒီဘက်နဲ့တိတ်မကြောက်ဘူးဟုတ်ပါတယ်ခီလေးဘာလို့လဲဘာလို့လဲဟုတ်တယ်ကအလေးကောင်းလဲလဲကျွန်တော်အော်ကြောင်မလို့3ခုလုံးပြီးပါပြီ3ခုရောဘူးခေါ်ကြောင်မလို့အေးအဲ့ချင်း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 ဘယ်နည်းဘူးလဲလို့ဘာချင်းခိုင်းရအောင်ဘယ်ဒီမှာပဲထိုင်လေထိုင်အလေးပဲကြိုက်တယ်တလီလောက်ယူမယ်အေးသူဖိုက်ပါနော်အေးသူဖိုက်ပါဗျာနော်ခွေးဘူးစားပေးပါဗျာနော်သူဖိုက်ပါခွေးဘူးစားပေးထိုးပါပြီအေးဘုံမီပြောဘုံဘူးပါလားအေးဂျူလူရပါနိုင်မလားကောင်းကောင်းပဲနိုင်မလားကောင်းကောင်းပဲနိုင်မလားဝေဝေကောင်းကောင်းလားဒီကောင်းကောင်းလားဟောဒီကူကထောင်တော့ဟဲ့ဝေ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 အမတ်ကဒီမှာဝါဖိုက်ဒူးပဲအမတ်ပြောကဒီကောသုံးမှတ်ရောပွဲလာပါတော့ဂုံလေးရတော့တေတက်လုံးပါလေโอเคโอเคโอเคကောင်းလုံးပါတော့ကောင်းကောင်းဆယ်လားလားไปว่ะกูๆเนี่ยชื่อฉะชินนี่เนี่ยตะไม้ยาบ่ครับเนี่ยโหมวยเลยเนี่ยเนี่ยตัวยาวนี่ไปว่ะครับเนาะมา3ไปว่ะเนาะกองๆตะไม้ตัดบ่ได้อ๋อละลายตะไม้ตัดบ่ได้เนาะมาถอดกูไปได้ยีต่ายไม่ได้เนี่ยตีมาเสียหายนี่มันไม่ได้นะครับ3ประสาทไปว่ะครับเนาะกูนะเน้นๆนี่ครับเออเออเนี่ยมาเออไปแล้ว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 ကလေးမိပြတ်မထင်လို့လောက်မှာတော့ပြီးပြီပေါ့နော်မိလာမှာတော့ပြီးပြီဆောက်ကြည့်ရမှာပေါ့နော်ဒါတော့နောက်ဖက်ဧည့်သည်တွေပါနော်ခဏလေးတော့ကြည့်ဘုံမူရမယ်ဥဆုံးလားဘာလဲရမယ်ဥဆုံးလားပြေးဖို့စားပေးပါ4 5ဖြစ်သွားပါနော်4 5ဖြစ်သွားပါပြီနော်အခုမှတမတ်တက်သွားပါပြီလို့4 5ပါလို့နော်ဟုတ်တယ်ဗျာဘောကတော့အားများလူခံအောင်တော့စိတ်မရှိတဲ့လူခံအောင်ပါနော်ဒီနေ့ကတော့ဒီလိုလာပါဘူးရှင်ရဲလာဘူးအေးဖိုးဖိုက်ရှင်ရဲလာကြည်တော်ဦးလို့ပြန်သွားပြီရှင်ရဲမပြန်ပြောပြီးမှဆက်လာမှာလားဘယ်လိုလုပ်မှာဟုတ်ပြီဟုတ်တယ်ဗျာကဲကောင်းကောင်းဘက်ကညီကိုတွေကျွန်တော်ဒီဆက်သွယ်လာလို့ရပါပြီပြီးတာပါကျွန်တော်တို့ကုကုဘက်ကပြန်ပြီးခြေဖွင့်ထားပါတယ်เนาะအမတ်ကတော့နံပါတ်မိုး45ပါเนาะဘယ်လိုလုပ်ရမလဲနော်ဝင်လာရိုးဘုတ်ပါလေဒါကပါစိတ်ကလို့ဆုလို့ပဲเนาะတစ်ဖက်ဘလုံးဆိုတော့ခဏလေးခဏလေးဒါကစိတ်ကလို့ဆုလို့เนาะကျွန်တော်တို့ကတော့ဘာလဲဒီကကြဲလေးကြည့်ပေးပါလို့အခုတွေကရောင်းမယ်ကိုကြီးကျွန်တော်ဗာလဲကိုပတ်စံကျွန်တော်ပြင်ပြပြောပြီးမယ်နော်သူတို့တပည့်ထိုးပါပြီအလုံးညီလေးဟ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 ေမင်းလာပါကူလေးကောင်းကောင်းပဲကောင်းကောင်းပါ2000ရမယ်ကောင်းကောင်း2000ကောင်းကောင်းပါ2000ကြီးတယ်ဆရာဆောင်းနဲ့တစ်ချက်ငါတော့ဟိုတစ်ချက်မပြီးတော့မင်းကောင်းဟုတ်တယ်ကောင်းပါရောင်းပါရအောင်ကောင်းကောင်းပါရေခိုင်းလိုက်ပြီမင်းကဘူးဝိုင်းစစ်ဖို့ပါတော့ကောင်းကောင်းကဓမ္မတက်ပါတော့ဖိုင်ပါကြီးကိုကင်းလိုက်မလို့လားကိုကင်းလိုက်လွင့်ပါတော့
ပန်းလင်းစကိုင်းပြေးမှာလိုက်လွတ်မှာနော်ကောက်ပြေးပြက်သွားလို့လို့ပြေးဟောင်းပြတ်သွားလို့ပါနော်ပန်းလင်းစကိုင်းပြေးမှာလွတ်မှာနော်ရှာကြည့်တာပဲကိုကျွန်တော်ဟောင်းမလင့်ရှာတာပြေးပါဘာလို့အစ်ချစ်တဲ့မှာမလဲဒီမလဲအာကျွန်တော်တို့လူပြေးနေတဲ့အွန်လိုင်းပေါ့နော်ဘီဂျင်းနေလောက်ချုပ်နေပါနော်ကဲကောင်းကောင်းနောက်ထပ်3000ရမယ်ကောင်းကောင်းနောက်ထပ်3000ရှိမယ်နော်ရအောင်လာခဲ့ပြီခေါ်တော့ကောင်းတော့ဘယ်ကောင်းလဲ Okay okay ထဲထားလိုက်တော့ဆက်ရှယ်လို့လာပြီးအောင်တော့အားပါပါနော်သိရှိခြင်းနဲ့ဒီတော့လားဟုတ်ကဲ့ပါဟောဘယ်ကောင်းထားလေးကဲကောင်းကောင်းနောက်ထပ်ကျွန်တော်တို့3000ရှိပါတယ်ကောင်းကောင်းဟုတ်ပါရဲ့နော်ဘာလို့မှလဲမမရေလုံးပြဆင်းလာ3000ရှိတယ်အမကဖို့စစ်ဖြစ်သွားပြန်ဓမ္မတက်သွားပြန်ဆရာတော်အမကတော့ဖို့စစ်ပါဗျာနော်စစ်ဖို့ပါတိကအတိလီလာကူလေးပန်လာပါဟိုပိကဟိုပိရမင်းဆေဝဒုက္ခဂန္ဓိကန္နာလေးဟာဂန္ဓိကန္နာလေးဟုတ်တယ်ကိုပကင်းရဖို့ဖြစ်သွားပါရဲ့နော်7ဖို့ဖြစ်သွားပါရဲ့နော်7ဖို့ဖြစ်သွားပါရဲ့နော်အမနမရကြီးပါကဲကောင်းကောင်းလေပေတောင်းခွင်းနဲ့ပြန်ပါပြီဗျာဟောကျွန်တော်တို့မှတ်မှတ်တက်ပါစေရောပြန်ခွင်းတာလားလောကလေးရောက်လာပြန်ပြီဟောတော်တော်ကကလေးလာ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 ကြည့်ရပါဗျာ7ဖို့ပါနော်မှတ်မှတ်တက်ဖို့ကမလဲပါခင်ဗျာဟုတ်တယ်ဟုတ်တယ်ဆေးရှိနေအောင်တင်းနေတာတဘောတော့ခတ်မှာမတ်တမတ်တမရပါရောအမမဟုတ်တာအင်းနဲ့မှာအင်းဒီနယ်နဲ့ညံကုန်နဲ့တိတ်နေပါမယ်နော်ကျေးဇူးတော်ကိုလေးပြပါလေဘဲဘဲဘဲခဏညာဘဲနာလာပြောနေပြီးနီတန်းရယ်နော်ဆောင်းရဲစားတော့ဘာသာရှင်လည်းကြည့်ရှုလို့ရအောင်နော်လိုင်းရှင်လည်းပြင်ပြီးသွားကြပါမယ်ကျေးဇူးတော်ကိုညီပေးတဲ့အားလုံးပြေးပါတယ်လို့ဘာလို့လဲ။ဒါဆိုခေါင်းလေးကိုမင်္ဂလာပါနော်။ကောင်းကောင်းမင်းနိုင်ပြီ။ဟုတ်ကျေးဇူးပါနော်။အဲ့လိုမှန်ပြီးတော့ကျေးဇူးတင်ပါတယ်။ဘာလို့မဆိုးတာ။မဲပြန်နော်။ကိုမတ်လေးမင်းတို့။ဒါလုံးဝအပီလို့ရပါဗျာ။7ဖိုးပါဗျာနော်။ဟုတ်လား7ဖိုးလို့ပြော။7ဖိုးပါ။7ဖိုးပေါင်း။ပြန်ထည့်ထားပြီ။ဝေးပါလား။ဝေးပါနော်။7ရောက်ပြီ။7ရောက်ပြီ။ဒေါ်လေးဆိုတော့ကိုမတ်7ပါ။ဝေးပါနော်။ကိုမတ်7ပဲရပါလား။ဟုတ်ကဲ့ပါဒါကနီးပြမှုပါဒါရောက်ခွာပါတော့ဒါကောင်းကောင်းတော့ရဲ့သဘောသာနီးပြမှုပါနော်နားလည်ပြီးပါဒီနေ့ကျတော့ပရိသတ်ကြီးလည်းရှယ်ရင်းနဲ့ပြင်ပြကြပါဘူး4 7ပါဗျာနော်ဟေးနေရရကဲကျွန်တော်ဒီမှာနော်ကိုရံကုန်တို့တာရောရှိနေပြာနော်ဒီမှာတူတာပါဘာအဲဒါဆိုရင်ဒါတိုင်းစကားတွေတော့ကျွမ်းကျင်လာခဲ့ပြီเนาะကျွန်တော်ရဲ့ free walker ဆင်ဝင်ပြီးတော့ live ပြန်လာပြီเนาะ online share လုပ်လိုက်ညီကိုတို့ CI တော့လုပ်ရဲဆိုရင်ချင်းဝင်ရောက်နေပါတယ်เนาะ CI လုပ်ချင်းဝင်ရောက်နေပါတယ်အဲ share ရအပေးပါဘူးတို့ရပြီလို့เนาะကဲကျွန်တော်ကိုပြောတဲ့အတိုင်းပါဗျာဒီဆိုင်တော့နောက်ကိုပြစ်ထည့်ထားတယ်ပူပူပြီးသွားပြန်ပြီခိုင်းပြီဘာလို့ခိုင်းပြီမာနေထားပြန်ပြီ save ပါဗျာเนาะပူပူ save ပါဗျာနောက်ကိုပြစ်ထည့်ထားတယ်ပူပူပဲဗျာဟုတ်ကဲ့ပါ။ဒီဘက်ကယူလို့ရတယ်။ဒီခေတ်ကုလလို့ရတယ်။အဲ့ပါလေ။မိမိရဲ့ကြီးပြခွင့်ပြ။7ဖို့ကတော့အမပြတ်သွားတော့။ကိုကျော်တော်လေးရဲ့လိုင်းရှင်နဲ့ကိုကျော်တော်လေးကပြတ်သွားတယ်။ပြတ်သေးပါဦး။ဘုံမှခွာလာပါရဲ့။ကိုကျော်တော်လေးတပည့်ရောက်တော့တော့တောင်းယူရပါလေနော်။ဟုတ်။ဘယ်ရလား။တပွဲကတဲကြီးကညီလေးရဲ့တပေါင်းတစ်ထောင်ပါ။အဲ့ချင်းသွားပါရဲ့နော်အဲ့ချင်းသွားပါရဲ့နော်ဟုတ်ပါနော်ကျွန်တော်တို့အဲ့ချင်းသွားပါရဲ့နော်ဘုံငင်းညုံမတက်နိုင်ဖြစ်မဲ့ကိုပကင်းကိုပြောလိုက်ပါရဲ့ဟုတ်အဲ့လိုမဟုတ်ပါဘူးနော်ကြီးကတကယ်ကိုပကင်းရဲ့ကစုံငင်းညုံမတက်နိုင်ဖြစ်မဲ့တဲ့တဲကြီးက10,000မြန်မာငွေ17,000နော်ဒါပင်ကြီးရာဘီကြီးဘန်းထားဘာလို့တော့ကောက်ဖွင့်ရပါရဲ့ဟုတ်တယ်ဘာလဲစကားပြေးပါကောက်ဖွင့်ရပါဘာလဲဘယ်တော့ကောက်ပြရပါ့မလဲအဲ့ဒါအကြောင်းမို့လို့ဒီသေးတော့ဘာမြင်လို့ရပါ့မလဲကိုငင်းလို့လားကိုငင်းပြေးလွတ်နေတော့ကိုကြီးဘာလဲစကိုင်းပြေးပါလွတ်ပါလေအင်္ဂလိပ်လိုရေးလိုက်ပါဘာလဲစကိုင်းပါပြေးတက်ပေါ်လာတော့ပြေးဟောင်းอ่ะအလင်းကောင်းအလင်းအလင်းတင်ဝင်တယ်အလင်းတင်ဝင်တယ်ဟုတ်ပါပြီအမအိတ်အိတ်ဖိုးပါအိတ်ဖိုးပါလိုက်တယောက်ပြောင်းလင်းပါလေအမေမချင်းရမှာမသိဘူး
လာရရှင်းလေးလို့ပြောကောင်းတယ်ကောင်းပါလေဗျာနော်ဆဲထောင်လာလို့ကိုကြီးခွေးခွေးလည်းစိတ်လုံးနေပါလေအဲ့ရှင်းလေးပြောပါနော်ဟုတ်တယ်ဟာကျေနော်အေးကိုပါမယ်နော်ကြည့်လို့လေတကယ်ကိုကောင်းပါလေဗျာနော်မတင်ထားပြီကောင်းကောင်းຢ່າသေးလိုက်ဗျာမတင်ထားတဲ့ပူပူပြန်ဆယ်ထားပြီရှေ့ကိုထဲမလားနောက်ကိုထဲမလားနောက်ကိုထဲသွားတယ်ပြန်ຢ່າသေးတယ်เฮ้ยโอ้มาโอ้มาโอ้มาโอ้ไอ้มางาไปมายามดิควยกูสบอนดาก็ไปดูเลยหอกควยกูเนี่ยสบอนดาเราจะชุมนุมดีอ่ะบาเนาะจาฉิตุเนี่ยบอดี้มาเว้ยเนาะจาควยกูก็น่าจะจาฉิตุเนี่ยบอดี้ของกูกูซ้ายเนาะจาเราไปเจอเค้ารู้ตะเนจีน3รอบอ่ะเนาะจาเราตะอูนี้ต้องสบอนดาเลยไม่ใช่บ่าวกูไม่ได้กับพี่เนี่ยกับกูไม่จริงเออกูซ้ายเนี่ยกูจောက်แค่เลยบาชุมนุมดีพี่เนี่ยตะเนซาลงมาအားလုံးကတော့ပူပူပါပဲဗျာနော်ဒီပွဲရဲ့ကျွန်တော်တို့ဘေးကျရာဆိုရင်တော့ပူမတမတဝပါလေဖိုင်အိတ်ပါကဲဖိုင်အိတ်ပါအမှတ်ကတော့နော်ကျွန်တော်တို့သုံးမကြွားပါဘူးကျားသေးရှိသေးလားကျားသေးရတော့ဘူးကျွန်တော်မှရတယ်လို့ကျွန်တော်မှရတယ်လို့ကျားသေးတယ်ကျွန်တော်မှရပါတယ်ကျားသေးတယ်နော်တပွဲကိုဘယ်နှမှတ်ပေးတာလဲကျွန်တော်တို့ပထမပွဲကတော့3မှတ်ကျော်ပါနော်လာမယ်ကြီးသေးပါဘူးဒုတိယပွဲတော့နှစ်မှတ်ကျော်ပါဗျာနော်သုံးပွဲပါလေနော်ကဲကျွန်တော်တို့ပူပူရတယ်ဟာဆုံးပါဘောတိကတော့ကျွန်တော်တို့တူးဒီပိုင်းမဟုတ်ဘူးဗျာချွန်ပူလီတနေလုံးပါနော်ကျွန်တော်တို့ကောင်းကောင်းဆေဟာဘီစဝတီခါရဟုတ်ကဲ့ပါသွားပြီသွားပြီသွားပြီဒီเอ้ยဒီကောဒီကောဒီကောခုနပြီစားသွားပြီเนาะကပလူနဲ့မိုးမင်းနဲ့ခုနပြီတဲ့ကင်းလေးရမတမတပါလေစစ်အိပ်ပါကိုပကင်းရသေးလားနော်ကိုပကင်းရောကိုပကင်းတို့ရောမရတော့ပါဘူးစစ်တမတပါဆိုင်မင်းဥပါဒီဒါကျွန်တော်တို့ကင်းလေးဆိုမြန်မာမြန်မာမဟုတ်ဘူးနော်ဟာအခုကဘာတမတောင်းပန်ရမယ်ကင်းလေးသုံးလို့မရဘူးလေမြန်မာနိုင်ငံမဟုတ်ဘူးအင်တာနက်ကတော့မကောင်းဘူးဟာကိုကြီးတစ်ချက်ဖုံးဆက်တာတော့အမကနှစ်မှတ်ပေးတာတားပြီးသေးတော့ဒီဘောတော့ရောင်းနေဘာလို့ကြည့်အောင်ပူနေတယ်လဲတော့ပါရဝင်တော့တယ်အတန်းမထားဘူးနားပြူနေတဲ့ဇီးကြီးတကယ်တကယ်ရေခွေးတောင်းတဲ့ခဏခဏမေးတယ်ဟာကောင်းပါရဲ့ကိုမကောင်းမဲနောက်ရက်ဦးမနေနဲ့ဦးမနေနဲ့ဝယ်ပေးဒီတက်ဖို့ကောင်းပါဦးမနေနဲ့အလိုက်ဝါကဘယ်ဟာငါကြီးပါတော်တော်ရှိရယ်အဲပေးတဲ့လက်ဝဲလိုတဲ့ကောင်းတော့အဲ့လောက်ချွေးမထုတ်ပြရဘူးရယ်ကောင်းလိုက်ရတဲ့အနာခြေစားဖြစ်ပါလေနော်ခြေစားပွဲဆိုမတိုင်းနဲ့ပေးတဲ့ကိုအားနာတဲ့ဘုရားကိုရေခုလိုချမ်းပြူပြီလားကျေးဇူးတင်ပါတယ်နော်ဒါပေမဲ့ငါတော့ကျေးဇူးတင်ပါတယ်ဘုရားလည်းကစားသမားရယ်မောတော့လည်းအနာတောင်းတာပေါ့ဒီတက်ကောင်းအောင်မဲမင်းတို့ဒီတက်ကောင်းအောင်ပါပြီးရင်ဦးမနေနဲ့ဟောလို့မှာစိတ်အိပ်ပါအမကတော့မစိတ်ပါလို့ပေးစားကြည့်လေးနဲ့လည်းရောက်နေပြီနော်ပင်ရင်လေးနေတယ်လေးတော်လည်းမရသေးဘူးလားမြင်ရတယ်ပင်ရင်ကမှသူဖုံးပြောနေတယ်အဲ့မင်းကဘယ်လိုပဲကောင်းကောင်းမရှိသေးဘူးတော့ရတယ်ဟင်ဟောလားတင်းကိုလိုက်ထုတ်ကန်တယ်ဟာလေးဒီဟိုးသွားပြီကောင်းကောင်းနဲ့ဒုတိယပဲရမယ်လို့ပြောပါလေပါအောင်လေလေဘူးမနဲ့ဘူးနဲ့ဘူးနဲ့ဒီမင်းကတော့ကောင်းပါကွေးနေတယ်ဟာဒီဘူးမနဲ့တိုက်ရပါလေကျန်ပါလေပြောဘီလိုတက်ကုန်ပါဟုတ်ပါဘူးဆီရေကောင်းဘူးမနဲ့ဒီတဲ့ပုံနဲ့နေလို့မရတော့ဘူးလို့ပြောတာကတိုက်တယ်ခန်းကြီးကလည်းဒီမှာရှိဘူးဒါကဘုံကြီးဒါနာညီလေးရစင်းနာရစင်းနာဘာဒီဘူးဘာဒီဘူးအဲ့ဒါစိုက်ဘူးမနေနဲ့အချိန်တန်ပြတိရမှာပဲအမှဖင်ချွတ်တောင်းတာနိုင်နေလဲကဲအမှတ်ကတော့ကျွန်တော်ပကတ်လေးကောင်းလေးဟော78ပါလေနော်ကျွန်တော်ကိုကြီးပြောတဲ့အတိုင်းပါလေနော်78ပါဒီလေလေးလေးကိုလေးဟောတယ်မဟုတ်ဘူးဘယ်ဟုတ်သဘောထားလေးကွာမင်းရလေကောင်းဝေးကြတဲ့တိုင်းပါဗျာမဆမ်းမဲ့အိပ်ပါကောင်းကောင်းတော့ကွာနော်ကောင်းကောင်းကျွတ်ပင်နာကောင်းကောင်းပါဗျာဘာပါလေပါမနောက်ပါနဲ့လို့နော်ကောင်းကောင်းထဲထားလေပူပူရသွားပြီခံစားလေထဲထားလေနေရတဲ့တိုင်းပဲရောက်သေးလေညီလေးကောင်းပါလေထဲထားလေကြာနော်
အမတူအားပါပြီလို့အေးရောပါလို့ဟုတ်ရကောင်းတာကောင်းကောင်းပါလေဒါနေတော့ပါညာကောညာဘူဇူအလေးဘော55လောက်ဆိုပြီးပြီ55မှ5လောက်လာဝယ်လာတယ်နိုင်နိုင်တယ်မကြီးတော့ဘူးတော့လေကျောင်းထဲကဲနေဘူးမနေနဲ့ကိုလိုလိုက်ရအောင်နည်းနည်းနောက်ဆုံးပေးတာမတူအိရောပါလို့မတူတော့ဘီဇလေးလေးဆွဲပါလို့ချွေးတော့မတာမခေါ်နဲ့လို့ချွေးရရပုံမှန်မှာချွေးတော့ပေးတာကောင်းကောင်းပေးတာဟုတ်ပါတယ်ဆိုတော့သားပါတွေပါဆက်ဆက်နဲ့ကိုအောင်ရဦးမဲအောင်ရဦးတကယ်မို့ရှင်းရှင်းတော့တော့ဒီကျမ်းမအောင်မရှိတော့လားအိမ်ထဲမှာကုန်းနေပြီ။အေးစေဆိုတာ။ကုန်းတော့မရှိဘူး။အေးနေနေ။ဒါကိုကြီးကုစားတာ။ဒီပြားကတော့လဲရဲ့ရှူရဲ။တော်တော်တောင်းရမှာပြီ။မပွေးမဦးဆုံးပွေး။ချွေးလာပြီကြီးလေး။ဘောကောင်းလေးရဲ့။ဆက်ဆက်ဘောကောင်းလေး။အပြီးတော့ဘောကောင်းဆက်လိုက်ဘောကောင်းဆက်လိုက်ဘောကောင်းဆက်လိုက်။အမလီကြီးကြီးအလေး။ဘောကောင်းဒီတော့ကောင်းပါနောက်ကြရင်ပွဲပြီးပါဒီတော့ကောင်းပါပထမပထမနဲ့ခပ်ဘူးပါတယ်လို့ကောင်းပါကောင်းကောင်းကဒီတော့ကောင်းရောက်ရလားဘူးတဲ့ကောင်းကောင်းကပထမပွဲလည်းခပ်ဘူးပါတယ်ဘာလို့လဲမလို့ ਆ ရေလေကနဲ့ပြောလားအာအောက်ကနေနေလေတိုင်းခွေးလေတိုင်းလာမလို့လေတိုင်းလာမလို့လေမကြည့်ဘူးလားချင်းဝဲစားနေပြီလေတို့ဒီဘဲမှာတော့မကူဘူးပေါ့ဒီလိုကားနေနေတာဒီတိုင်းဆိုရင်မေးဆိုတော့ဝမ်ဝိုင်းဖို့ပြေမင်္ဂလာပါလို့ဒီလိုက်လွင့်နေတာကျွန်တော်တို့ဒီဦးလူမရလဲဦးမရှားသရိုးညင်းတော့တို့ရတယ်တို့ရတယ်ညင်းနေခဏလေးနော်ခဏလေးနော်ကြည့်ရပြန်ဖို့အမီးလိုက်ထဲမှာကြည့်နေလဲပြန်អော်ပေးမယ်ဘုဘဘဲရရင်ခွဲဘူးဘက်ကရရင်ယူပါမယ်တဲ့နော်ကျွန်တော်တို့ဘလို့ခေတာကောင်းမကရရင်ကပ်ပြီးပါဟုတ်ဒါတော့ပြီးပါလို့ထဲထားတယ်ဘူးပဲအဲနောက်ကိုပြစ်ထဲထားတယ်ဘာပြေးပြေးလာလို့လားကကောင်းကောင်းပဲနောက်ကိုပြစ်ထဲထားပြီးဒီထွက်သွားတဲ့ကျိုးသားလေးတွေကောင်းပါလေကောင်းပါလေနော်နေအောင်လုံးရဲ့လိုက်အားတွေကတော့တကယ်ကိုကောင်းလို့နဲ့ကောင်းလို့သုံးမကျော်ပေးတာကောင်းလိုက်တဲ့ထွက်သားလေးပြောရမှာပဲဒီပိုင်းလေးဆက်ကနေကောင်းပါလေပူပူပြန်ပြီးတယ်ကျေလို့ကောင်းရပြမျက်တောင်ပါနော်ခံစားရဟေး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 ဟုတ်ကဲ့ဒီမှာဒီမှာလေးရောက်ညဒါပြင်ဒီတော့ဒီလိုလုံးဟုတ်ပါဘူးတော့ပါတိုင်းမင်ခေါ်ရတဲ့ဝဲလာကစားရတာပေါ့ညညအားရတိတ်ပါတယ်နော်အားရဒီလိုတော့ဘုရင်ဘုမကြီးဘုမကြီးဟာကိုလေးပဲမရောလားတိတ်အောပါမယ်နော်နိုင်အိတ်လို့ကိုလေးပဲမရောလားအော်ပေးရတယ်ဟုတ်နိုင်အိတ်ကိုရအောင်ကိုလေးပဲမရောလားတော့အော်ပေးရတယ်ဟုတ်ဘုရင်ဘာလို့မလုပ်ဘူးတောင်းရှိပါတယ်ညကိုဘုရင်ကိုလေးပဲမရောလားတော့အော်ပေးရတယ်တနာလည်းဟုတ်လားအထုပ်နေလိုက်လားဆောပြကိုမရောက်လာမှာကိုကိုကိုရူးအကြီးလေငါစုံမကြီးရင်လည်းပြန်ပြီးတော့လှုပ်ရှားလိုက်ပါဘာလို့ခက်ချိုက်လားပိုးကြီးပါကောအမလူအေးရောပါလို့ဆက်စားပိုင်းပဲတော့ဒါလေးကျွမ်းမဆိုင်တောင်းဆိုင်ကိုရေမင်းအလားပါတဲ့တေသာတို့စားပါလေတော့တော့မကိုရေမင်းအကျိုးလာကြလားပါတေသာတို့စားပါလေထုံးပါတော့မယ်လို့ရေးမယ်ရေးမယ်ပါဗျာနော်ဒီမှာပွဲမှာဒီမှာစားမသိရမှာအဲ့ဒါကူရဲလို့ငါးကကနေမှာမင်းတို့ကလည်းရိုက်ကြတယ်ဟာကိုမကင်ပွဲဘယ်ချိန်လဲတဲ့သားသမားပြေပြေပွဲရတယ်ပွဲပြေပြေလေးလုံးတာလေကိုမကြီးကိုမျိုးကိုမျိုးဆက်ွက်နေပြေမလို့ကိုမျိုးရေဒီမှာကိုမန်းရေးလာတယ်ရုပ်စိုးတဲ့ရုပ်စိုးတဲ့မျက်နှာပါနဲ့အရှိမပြတ်ပါနဲ့မင်းသားကြီးနှစ်တက်ပွဲရတော့ဟုတ်ကဲ့ကျွန်တော်မေးပေးမယ်နော်ဘယ်ချိန်ဆော့မယ်ဆိုတာမဖြစ်ပါဘူးလူကကောင်းကောင်းရရှိကိုချထားတယ်ခန်းသားခန်းသားလေးဒီမှာပဲပြန်ထည့်ထားတယ်နောက်ပါရမယ်ကောင်းကောင်းနောက်ကိုပြန်ဖဲ့ထည့်ထားတယ်ပူပူပဲမကတော့အိတ်အောဗျာနော်ကျွန်တော်တို့ကဲကျွန်တော်တို့ဘေးကြီးရတော့အလူကန်တော့ဘလူပြန်သွားတဲ့ပွဲပါဒီပွဲတွေရတော့နော်ဒါမြန်မာငွေနဲ့ဆိုဘတ်ကျွန်တော်တို့လားမြန်မာငွေဆိုရင်ကြက်เนาะ380မကောင်းကြီး300နီးပါးအဲဒေါ်လင်းကားလောက်ပေါက်သွားတာရွာ
ကဲဘူထားပြန်ပြီဘူဘူပဲဗျာနော်ဝေဝေဝင်လို့ညင်းတာဟုတ်ကဲ့ကျွန်တော်ကိုရီပြောတဲ့တိုင်းမဟုတ်ပါဘူးဟောပါနဲ့ကင်ရဲမပြောပါဘူးလို့ဟောပါနဲ့ကင်ရဲတော့ပြန်ပေါ်ပါဦးကောင်းကောင်းမဲကောင်းမဒီတော့ကောင်းမမမအေးရှိစေတယ်ရောရှေးရှေးတော့အုံမာဒါနီနှတာကိုကျွန်တော်တို့မတွေ့ခဲ့အောင်ဒီပွဲတော့ကျွန်တော်တို့မျက်တောင်မခတ်ပဲကြည့်နေမိတာကျွန်တော်တို့လိုက်ခဲ့သားဗျာနော်ဒီလေငါလို့ပဲတကယ်ကိုကောင်းပါတယ်အေးအော်မမောအဲ့ဒါလည်းဟောရှေ့လိုက်ရှေ့လည်းသွားပါလေလို့ဘူဘူလီလာဘယ်သူမှလည်းပြောတယ်မဟုတ်ပဲသူ့ကိုလိုက်ပါရောပဲပဲဘယ်တော့တော့ဘာလို့လဲအမေနဲ့ငါမိခွေးပါတော်မျိုးတွေဟိုဟယ်လိုမင်္ဂလာပါဗန်လေးကွင်းမျိုးချင်းခွေးမှာနော်ချုပ်ပြီးပေးရနေပြတော့တက်တပံပေးပါလားဒီချာပေးပါလားဘယ်လဲကိုမရဲကောင်ကြီးကလူရှိပါဘူးဗန်လေးဗန်လေးဗန်လေးစကားရဲ့အကောက်ရပေါ်ထူးချနိုင်လို့ရှိရင်3000ကျက်တယ်ဗျာနော်အမှတ်ဘလောက်လဲဒါရေးအမှတ်ဘလောက်လဲဟုတ်ကဲ့ပါအမှတ်ကတော့ကျွန်တော်တို့စိတ်ပြောမရတဲ့အေးဩပါဗျာဒီကဒီကဘာလဲစိတ်ချွေဘာလဲဩပါဗျာနော်ကဲကျွန်တော်တို့ဒါကျွန်တော်တို့မမီလိုက်တဲ့မမြင်ဘူးပုံမာဒါနီလှတယ်ဆိုတာကဒီကိုတော်တော်လာရင်ဒီကိုတော်တော်လာရင်ဒီပွဲကိုကျွန်တော်တို့မျက်တောင်မခတ်ပဲကြည့်နေကြတာတော့ဒါပရိသတ်အယောက်100မကရှိလိမ့်မယ်လို့ကျွန်တော်ထင်မိတယ်ကွာနော်အယောက်300ကျော်ပါတယ်အယောက်300ကျော်ပါတယ်နော်300ကျော်ပါတယ်နော်သူတို့ယူရမှာလူနည်းနည်းလေးရှိလို့လူကြီးကခံမမတက်လို့ပါနော်ကျွန်တော်ရဲ့ပေးတော့ပေါင်းပေါင်းပေးပြောပေးပါနော်ဘွဲတွေကြိုက်အဒီမှာတော့1080ဖြစ်နေပါပြီနော်โอเคမကတော့အေးဩပါဗျာနော်ကောက်ကောက်စားဖက်ပါဘာလို့လဲမင်းကကျွန်တော်ရဲ့ပြည့်အစ်တလေးကိုလည်းလိုက်ရှယ်လေးကိုကျွန်တော်တို့တရားချင်းစီတိုင်းကိုထူပဲကျေးဇူးအများကြီးတင်ပါတယ်ဗျာနော်ကျွန်တော်ကိုကြီးပခင်ပြောရဲနော်ကျွန်တော်တို့ထိုင်းမှာခြေကုန်ပဲကစားနေတာကောက်ကောက်ဟိုမှာသုံးမကျော်ပေးပြီးကစားတဲ့ခွေးဘူးရဲ့တတိယလည်းချီချူးလေးစားဖို့ကောင်းပါတယ်ဗျာနော်ချိန်ဆက်မှုကနေခွေးနဲ့အင်တာနက်လည်းကွာတရားတန်စမှတ်တာလည်းမသိပါဘူးအဲ့ဒါ wifi နဲ့ခင်ဗျာဒီရလူတွေကွာခြေပွဲခြေဆွဲတော့နှစ်သိန်းလို့သုံးသိန်းလို့ကိုပကင်ပဲလိုက်ရလွှင့်တာလေတဲ့ဖာကောင်းလိုက်ရလွှင့်နေတာပဲဘန်းခါတော့ကြာချင်းမင်းဖုန်းကြီးနေဘန်းခါတော့ကိုမျိုးကတော့ပေးပြောရင်ဘန်းခါကြီးရောပေးပါလိုက်ပါဟုတ်ကဲ့မတော်ဘူးအိုင်းလေလို့အော်989ကောက်ကောက်စားပြပါဒူရပြပြဘာမှလည်း line ထဲမှာပဲဗျနော်ပူပူတာယာပဲထည့်ထားတယ်ကောက်ကောက်နှစ်ချက်နဲ့ပြန်ထည့်ထားတယ်ဗျနော်ပူပူတာယာပဲထည့်ထားပြီကောက်ကောက်မာရပြီကောင်းတယ်ဗျနော်ထည့်ချင်းကောင်းပေမဲ့လည်းကျွန်တော်တို့ပိုက်တိုးရတဲ့အတွက်ကြောင့်အေးဩစားပြချိန်ပါအေးဩစားပြချိန်ပါဗျအေးလုံးရန်ကောင်းနေထိတ်ဩပါဗျနော်မအော်ပေးနေလားကျွန်တော်ပြရတယ်ဒေါကြီးကြိုက်ရဲ့အေးဩစားပဲချိန်ပါဗျဥပကလည်းပဲ1000ရှိပါလေမြေလုံးရဲ့မှာအဲ့ခွင်းနေရနေရာကိုတရားပါအောင်ကိုတရားကမမောင်လေးဆိုဟုတ်ကဲ့ခွေးဘူးဘက်ကဘေးကြီးတွေထွက်နေပါလေဗျာနော်ကောက်ကောက်ဘက်ကလိုချင်တဲ့ညီကိုများရှိရင်ပပောင်းမလို့ကျွန်တော်တော့တော့ကြာတာဒါအားရတယ်ဆိုတော့ကျွန်တော်တို့ကိုယ်တိုင်မမြင်ခဲ့ရတဲ့တော့ကျွန်တော်တို့ယုံလို့ဇက်တွယ်လာလို့ရပါတယ်ဗျာနော်ရခွေဘယ်ရလဲခွေးဘူးဘက်ကဟုတ်ကဲ့အော်လာပေးတော့ခွေးခွေးဘူးဘက်ကနေတော့နော်ကျွန်တော်တို့ခွေးခွေးဘက်ကနေပြီးတော့ level 1000ရှိပါတယ်ခွေးခွေးတိုင်းပါဘယ်တော့အော်မလာလို့ဝေဘူးဘက်က level 1000ရှိတယ်နော်နဲ့ဆွဲတာ level 1000နဲ့ဆွဲရပြီဝေဘူးခေါင်းနဲ့ဆက်ပြေးပြေးပါဟုတ်ပါဘူးဟိုလာပြီပြန်နော်ဆေးပဲကောင်းကောင်းတရားထည့်ထားတယ်ခွေဘူးတရားပဲဖမ်းပြီးတော့နောက်ကိုလန်ထည့်ထားတယ်ပြန်နော်ဝေဝါခဲ့တယ်ပြန်နော်အဲ့လုံးတာကြခဲ့တော့နော်ရှယ်ကြီးပြန်နော်ပြန်ပြန်ထိုးရမယ်ပြန်ကကြီးနဲ့မကတော့ကျွန်တော်တို့ကြိတ်ပြောရမယ်အေးဩပါပဲပြန်ကျွန်တော်နောက်တော့ဖြစ်လာမှာပါเนาะကပလူးခွေဘူးဘက်ကဘေးကြီး1000ရှိပါလေဝေလူရဲ့လူရဲ့ခေါင်းကောင်းလေးကတော့ကိုပကင်မင်းကမှာတဲ့ဒီလေးကျွန်တော်မသိဘူးဟုတ်ကဲ့ဟုတ်ချမ်းဆူလားကျွန်တော်မသိဘူးကျွန်တော်သိတာတော့ကိုမျိုးထောပြီးနေတယ်အကသိန်းချီရမှာတဲ့အားိနဲ့လို့သူတို့ဘေးရက်ွက်မှာလောင်းတာလို့ကျွန်တော်ရက်ွက်မှာနည်းနည်းပဲလို့ကျွန်တော်ရက်ွက်မှာ2သိန်းလောက်ပဲလောင်းတာဟုတ်ကဲ့ကောင်းကောင်းဟုတ်ကဲ့ကောင်းနောက်လန်ထည့်ရတဲ့ခွေးဘူးတာယာဖမ်းပြီးတော့ပြန်ထည့်ရတဲ့ဗျာဖိလိုက်နေကိုကောင်းကောင်းပြန်ရသေးတယ်ဗျာကောင်းကောင်းနောက်ပြန်ထိုးထည့်ရတဲ့ကဲဒီပွဲကြတော့ကျွန်တော်တို့စိတ်ရှည်နေတဲ့လမ်းကြောင်းမှာမောင်းရမော်တော်ကားပါပဲเนาะစိတ်ရှည်တဲ့လူကနိုင်ရရှိသွားမှာပါเนาะကျွန်တော်တို့တဲကြီးတော့တေချာဒီပွဲနိုင်နိုင်တော့တေချာတော့ကားတစ်စီးကိုပိုင်ဆိုင်သွားမှာဖြစ်ပါတယ်ဘယ်သူလဲပကင်လားကျွန်တော်မဟုတ်ပါဘူး
ကိုဘကင်ကူပေးရပါပေးရဟုတ်ကဲ့ဘကင်လွှဲနေတာတော့ကျွန်တော်တို့ဘလင်စကိုင်းပေးရပဲဖြစ်ပါတယ်ဗျာနော်ဘလင်စကိုင်းပေးလို့ကမန့်လည်းမတွေ့ဘာလည်းမတွေ့ကြည့်ရတာရှင်းရလားမသိဘူးဗျာမန့်လေးကျေးဇူးပြုပြီးပေးပါဦးဟုတ်ကဲ့ဆိုင်းပေးပါတဲ့ဖုံးမဲလို့ဟာတဝထီပါဟေးဟေးဟေးနင်တို့ကလှုပ်လို့ပါရုပ်စားအငိမ့်ထားမှာလူတို့လှုပ်မကြက်တာအေးအေးဝင်းနဲ့မဝင်နဲ့ဖက်ချုပ်ရစီချုပ်ဘမပြောတယ်မဟုတ်ဘူးဘမဘမဖမ်းလာကဲပူပူရသွားပြီပြန်ခဲထားတယ်ဘာလဲသူစာရွက်ရှိတယ်မဟုတ်လားအေးသူစာရွက်အခါမှကြာတယ်ပူပြန်ရသေးတယ်ပူပူကိုပလဲရုံပေါ့ဩကပူပေးဟလားကပူပေးလိုက်လို့ရှင်းလို့အစီမပြေဘူးကျွန်တော်ပြန်ပူပေးရနော်ပြန်ပြန်တော့ကျွန်တော်နဲ့လောက်ထားတယ်လို့ပြောလိုက်ပလဲကောင်းပြီအကောင်းပြန်ထည့်ထားတယ်ခွေဘူးအနာကိုလန်ထည့်ထားတယ်ဗျာနော်ဟာတည်တယ်ဟာတော့9 8ပြွာပါပြီမကတော့9 8ပြွာခဲ့ပြီဗျာနော်ညီမို့နေနဲ့အစားနေပြီကျွန်တော်တို့ဟာကျွန်တော်တို့ချုပ်တွေကဘေးသေးလေးဘေးသေးလေး6000 9000 ဟော်နေပြန်ပြီဗျာနော်တော်မလေးမောင်ဒဲလာဆက်ရောဒီမှာမဝင်တော့ဘူးလေရေမဝင်တော့ဘူးဒါလည်းရှင်သေးတိုက်ကြည့်နေတယ်ဒီချိန်ပလေးဝင်ကြီးကားပြီတော့ကိုမျိုးတဲ့မဝင်ပါဘူးလို့ဒီချိန်ပလေးဝင်ရင်တော့အဲ့ဝင်လာတဲ့ပလေးပဲကျွန်တော်ကျွေးထောက်ရမှာပါလို့နော်ချစ်တော်ကျွန်တော်ပလေးကိုပြောထားတယ်ကသားလေးလို့အဖေကွေးမှာဒီနေ့ချင်းဝဲရှိတယ်လို့ကြောင်းကြားတာပြီးပါပြီဟုတ်ပါတယ်လို့ဒီတော့ကတော့ဒါခိုင်းပါတော့ဒါကောင်းပါဆိုရင်တော့ဖိရဲကဲနားမကတော့နိုင်အိတ်ပါဒူလာပြီဒူလာပြီဒူလာဆာမေဟိုင်ဟိုင်ကောင်းကောင်းရဲ့ညာလိုက်မှာပေါက်ပြီးတော့လက်အိတ်ပြဝါခဲ့ပြီဗျာနော်လက်ရှင်လေးနဲ့ပြန်ပြီးပါနော်လက်အိတ်ပြဝါပြီဗျာညီကိုတွေလက်ရှင်လေးနဲ့ဟိုကဟိုကဝေဘူးဘက်ကအောက်ဘက်ခံတဲ့ပုံစံလေးတဲ့တော်ကျွန်တော်တိုင်းတော့တိုင်းတော့တိုင်းတော့ရောင်းကျွန်တော်ကုန်းကျွေးပါတယ်ဟုတ်ဒုက္ခပါပဲကွာကုန်းကျွေးတယ်တော့မှလိုက်တယ်မှကွာကျွန်တော်ကုန်းကျွေးပါသူကြီးလူတွေပါဘာမရတယ်မရတယ်အဲ့ဒါမရတယ်ချိုးမူလီကဒါချိုးမူလီတားတွေရတော့နော်ခွေးမှုမှတ်တက်တယ်ဆိုတော့ကုန်းကျွေးတယ်တော့မှလိုက်တော့မှနော်ပညာလေးတာပါနော်ဟုတ်ပါတော့ဘာလဲဘာမဆေးငါဘုံနေမိုးနေပြီတို့ကဲကျွန်တော်အမှတ်ကတော့တန်းအိတ်ပါအမှတ်ရှိသွားပြီလက်ဟောဦးမအမှတ်ရှိလားအေးရအောင်ပါတရားလို့ဟေးရရဟေးရဟေးရခွေးဘူးကတော့အဝင်ကလေးပုံစံလေးကျွန်တော်ပြပါမယ်ဒါလုံးပြပါတယ်နော်လဲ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 ပြင်မယ်လဲပြင်မယ်လဲပြင်မယ်လဲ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 ဒါမဲ့ပြီးမှလေအမှန်ပြီးမှလားပြီးမှလားဟောကေပါဟုတ်ကေပါခွေးဘူးမလဲတော့ကောက်ကောက်ဆော့တာပြရသွားတယ်ဟုတ်တယ်ကိုထူရပါဗျညရတာလားညရတာပါထူရပါဗျထူရတာပါနော်ကောင်းကောင်းတာယာပဲမှားထားတယ်ရှေ့ကိုချထားတယ်ဝေဘူးမိတာသေးတယ်ဗျဘက်ရှေ့ကိုဖတ်ချထားတယ်ကောင်းကောင်းရှေ့တာယာပြန်ဖတ်ထားတယ်ဝေဘူးနောက်လန်ထဲထားပြီကောင်းကောင်းရတာသေးတော့မဗျာနော်ကောင်းကောင်းရဲ့ခြေကောင်းကောင်းနဲ့အဲ့လိုပဲပြောမယ်နော်တပည့်တွေရဲ့တော့မပြောရအောင်နော်ငြိမ်သက်နေရမယ်ဗျဟာကိုမကြီးတပည့်ပြောရရှိမှာကိုမီနော်ကဲပူပူရသွားပြီကောင်းကောင်းပဲကောင်းကောင်းပဲပြထဲထားပြီပူပူပြမိတယ်ပူပူထဲထားပြီတာယာပဲရှိမှာပဲကောင်းကောင်းချက်ပြန်ထဲသွားတာလှရတယ်ဗျာနော်မထင်မှတ်ပဲနဲ့ချက်ပြန်ထဲလိုက်တာဗျာနော်အဲ့ဟိုလိုက်ကလိုက်ကနဲ့ခြေလုံးကကျော်လာခဲ့တယ်ဗျာအမကိန်းပါဗျာနော်ဒါကကားစီရပါပဲဗျာဟမ်အမချောင်းရမောင်းလေးအမချောင်းလေးဒီနဲ့မပြီးဘူးမပြီးသေးပါဘူးဗျာဒီနဲ့အများကြီးပါဟုတ်ကဲ့ကျွန်တော်တို့ပြက်စီရကက်ကြီးရပွဲတော့မလာသေးဘူးဗျာနော်အဲဒီနေ့ကတော့အကူမျိုးပွဲမှာဒိုင်လော့ကသားတွေလူစုံတက်စုံနဲ့နော်ကျွန်တော်တို့မနေ့ကနော်နေရတော့လာမထိုင်ဟိုတက်လာတယ်ဖြစ်တဲ့ကျွန်တော်ကဟုတ်ကဲ့ရင်လေးတို့လည်းရောက်နေပါတယ်ဟယ်လိုဝေလေးအဲချက်မပြေးနေဘူးဝေလေးဖိုင်ကမမအဲအခုမှလည်းလောချောက်နေတယ်ဟိုမှနေလေးပဲထွက်လာတဲ့ကောင်လေးတရားပလိပြီလို့တယ်အခုကတော့ပြောထားတယ်မှပလိရောမှနေလေးတပြလာလေလို့ပြီးရောလို့အစီမပြေဘူးဆိုကိုဖုံးဆက်လာလို့ကိုပြောတယ်
มากะรอ9ลับบาเปนเนาะเอ้าก็ช่องอยู่ก็ไม่ช่องอ่ะเดี๋ยวจะลงดีไลฟ์ขนาดเราจริงๆไว้เดี๋ยวไปช่วยกันจี้เอาไปเลยดิไปไปเลยเดี๋ยวไปเลยนะเดี๋ยวไปด้วยนะไล่เลยโอ้บัดดี้ชื่อดิโอ ကဲကိုနေရတော့ပွဲကောင်းတော့ကိုန်းတောင်မှကျွန်တော်တို့မဝါရဲလောက်အောင်ဖြစ်နေပါတယ်နော်ဘိုးဘွေဘိုးချိန်နေမရှိတော့ဘူးလို့နော်ကိုပူပြကျွန်တော်တို့ချုံပူလီလိုက်ရနော်ဝယ်ထားတဲ့အင်တာနက်ကလည်းဗျာနော်ကျွန်တော်တို့ရေခဲတောင်မှလမ်းလျှောက်သွားနေတဲ့လူသားရဲ့ဂွေးလိုပဲဖြစ်နေတယ်ဗျာနော်ချိန်ဆက်မှုတွေဒါနေဂွေးတွေပါတယ်ကဲပူပူတလုံးနဲ့ဖဲ ကွေးရကွေးရတဲ့ကွေးရတယ်ဘယ်ရောက်ပါပြီလေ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 ကွေးရကွေးရတဲ့ကွေးရတယ်
ဘယ်သူနိုင်မယ်ဘယ်သူရှုံးမယ်ဆိုတာတက်ပြောလို့မရတဲ့လက်အော်ပဲဖြစ်ပါလေဗျာညိုနေလုံးတရက်ကွာလုံးမှာတော့ပူကျူပါမယ်ဒီကနေဗျာသဘောကြရချုံမူလေးကောင်မျက်နှာမျက်စိနောက်တော့မယ်ဘဘကတော့မဟာမလုံးပါနဲ့ညိုနေလုံးကတော့ကျွန်တော်တို့ကောင်းကောင်းပါမယ်တိုင်းကျွန်တော်တို့မလုံးပါနဲ့လို့ဘူးကြီးဟာပဲဒီနေ့ပွဲကတော့ကျွန်တော်တို့မဟာချိုင်နဲ့ချုံမူလေးအပြိုင်နဲ့ပွဲလို့ပါပြောလို့ရတယ်ဗျာနော်ရှင်ပြိုင်မရရင်ဖေးထိုင်ကြမယ်ပွဲတွေပါဗျာနော်ကျွန်တော်တို့ဘေးကြီးတွေလည်းသွေးအေးမနေပဲနဲ့မြန်မာငွေနဲ့ဆိုကျွန်တော်တို့သိန်း300ရဲ့အထက်မှာပဲရှိတဲ့ပွဲတွေပါနော်ဘယ်လိုတောင်းလေးမရဘူးအကြီးစလေးဝင်နေတာဗျာအားကြီးနေလို့နော်မကတော့ဘယ်တော့များတော့နေဘူးဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဆာပြေတလုံးမှနေလို့မရဘူးဘူးဟိုဟိုကလေးကကိုကဟိုးတယ်ဘူရာဘေးကောက်ကောင်းတာယာဖမ်းပြီးတော့ပြန်ရှေ့ကိုဗတ်ထားတယ်တိုးသွားခဲ့တယ်ဗျာနော်အဲတိုးသွားခဲ့တယ်အဲ့တော့တမတ်တက်သွားလို့နော်အရန်ပြောနေတဲ့ချွန်ပူလီကရန်ထူးတဲ့နော်ကျွန်တော်တို့နန်းဦးပဲဖြစ်ပါတယ်ဗျာနော်ဘောလုံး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 တရားခေါ်ပြီးပါဘောဘောဟာအမကိုလည်းဝန်လက်တဲ့ဝန်လက်တဲ့ဘာကြတော့ဝန်လက်ပါရေယူမယ်ကြားတယ်ဗျာပိုင်ငါးပင်ဟေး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 ကူဘူးမိသွားပြီလူလိုက်နေတယ်ကွာကောင်းကောင်းပြန်မိထားတယ်ထဲတာပြီကူဘူးပြန်ရတယ်ဘောင်းလုံးမှာဘာကွင်းရှိတယ်တဲ့ရင်သက်ရှုမွဲပေါ်ရဒီပွဲရဟုတ်ကြည့်ပွဲတယ်ဘောင်းနေဗျာနော်ပူပူထဲတာပြီကောင်းကောင်းဒါယာနဲ့ရှင်းဘတ်ချတာတဲ့ကောင်းပါတယ်ဗျာနော်ဒီကောင်းပါဒီကောင်းပါဒီကောင်းပါဘီကျဟုတ်လားဝါးကြည့်ပါโอเคดีปวยကြည့်ရတော့เนาะကျွန်တော်တို့တိုက်ရခတ်ရလုံးပြည့်ပါတဲ့စစ်သူကြီးနဲ့အောင်စီးချင်းထိုးနေသလိုပဲဗျာเนาะဘာတပြန်ကြားတပြန်နဲ့ဒီတော့မပြဘူးလို့ပြောရတယ်ထွက်မယ်ဟာဒီနေပြောဟာဒီပွဲချိန်လဲကိုဘယ်ကြီးเนาะတော့ဘူးကြီးပြောတဲ့တိုင်းပါပဲခရီးလေးပြောတဲ့တိုင်းပါပဲခရီးလေးဖြစ်ပါလေဒီလိုကိုပကင်းလေးလေးချပေးပါလေပကင်းလေးပကင်းလေးအကွေဘလင်စကိုင်းလို့ရိုက်ရှာလိုက်ပေးပါလေဗလင်စကိုင်းလို့လိုက်ရှာလိုက်ပါရိုက်ရှာလိုက်ပါလို့နော်ကျွန်တော်တို့သွေးတောင်းလို့ဘေးလောင်းနေတဲ့ညီကိုတွေမပြတ်မစဲနဲ့ဆက်ပွဲကစားနေတဲ့ညီကိုတွေဗလင်စကိုင်းလေးကောက်လေးကိုရိုက်ရှာလိုက်ပါလို့ကိုငပိကခွင်ပါဝါဘကောင်ဘူရာဘီဘကောင်ဗျာနော်ဝင်ရိုးလို့ခူပါဘူပူဒါရပဲနောက်လန်ထဲထားတဲ့တက်တာတော့အိုးပင်းသားဘကောင်ပြန်ထဲထားပြီဗျာမိမိကောက်ထောင်ပြီးတက်လေရပါတယ်နော်ဘကောင်ပဲထဲတာပြီပူပူရတဲ့တယ်ပူပူအားလေးနဲ့အတာယာကန်ထဲတာလေဗျပြန်ထဲတာပြီပူပူပြန်မိသွားပြန်မိထဲတာမကတော့ရန်ပြောလို့မရတဲ့ဝမ်အိုးရောက်ရှိဝါပြန်ပြီဗျာနော်နားကျွန်တော်ပြောသလိုတာပဲနော်တိုက်ရိုက်ခိုက်ရလွန်ပြေးသွားတဲ့စစ်သူကြီးနဲ့အောင်စီးချင်းထိုးနေသလိုပဲဗျာနော်ဘာတပြန်ကြားတပြန်နဲ့ဟဲ့ပရိသတ်ကလည်းအင်မတန်မှများပြားသလိုအဲကျွန်တော်တို့ကားတွေကလည်းတိကျနေ18ရောင်းပဲဗျာကားစီးကောင်းကျွန်တော်တို့ဆက်ရှိစီးကောင်းဟမ်ကိုဘကီကားတည်းဘူးလားဗျာမကိုရရှိတယ်လားပေါ့လားဗန်းတရားစားပါတရားတည်းမြန်မာမျိုးပဲဗျာမင်းရှိပါပြောရအောင်နောက်ပွဲတော့ကျွန်တော်တို့နှစ်မှတ်ကျော်ပွဲပါဟောက်ဆွဲစားတိုင်းပြုတ်ခိုင်းစားရန်ပြုတ်ခိုင်းနေတဲ့နောက်ပဲနောက်ပဲထားခိုင်းမှုတ်ခိုင်းနေတဲ့အားကြီးနေလို့ကိုဘိုးတော်စစ်သူရေနော်မှန်ပါမှန်ချလိုက်တာနော်ခောက်ဆွဲစားရန်ပြုတ်ခိုင်းနေနောက်ပဲထားတိုင်းလည်းမှုတ်ခိုင်းနေတဲ့စားစားရမှာကျွန်တော်တို့တီကျော်ကက်ကျော်ကျုပ်လာတာဘဲလာတာဘာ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 လာခေါင်းဆွဲစားတိုင်းပြုတ်ခိုင်းနေတဲ့နောက်ပဲထားတိုင်းမှုတ်ခိုင်းနေတဲ့ဘောလိုက်ဖဲ့နေတာဟာဒီမလေးဘိုးတော်စီသူမှန်းလားဟုတ်ကဲ့မှန်ပါတယ်ဘိုးရေပေါက်ကြရတယ်မမှန်ပါနဲ့နော်ဒီလိုက်လေးနဲ့ပဲကြာချစ်ကသမင်းစားရမှာပါလို့ဆက်ကုန်တယ်ကောင်းတာစဉ်းစားပေးလိုက်ဘူးလို့ပြမယ်။ဒါကစီလူတော့စပေါ်တာမပေးတော့ဘဲနေအောင်ပဲ။ဒါကတော့ဂျွန်းထိုးပြမယ်နော်။ရှာတာ။ရံမျိုးနေတဲ့နန်းဦးပါဗျ။မစင်းကမရှိလိုက်မယ်နော်ညီနော်။ဖောက်ရဲ့ပေါ့ကော။ဒါသူကြည့်ပါလား။ရတယ်။မကတော့နော်ကျွန်တော်တို့ရံပြောလို့မရတော့ဝမ်အောပါဗျ။ဟောမရဘူး။အဲ့ဒါမောင်မောင်ပဲ။ညိ။ဟဲ့ကော။ဘာမှမင်းလည်းကိုကျော်ရဲ့ဒီချက်တော့မင်းပြန်ပြီးပါလားဘာမှမမတွေးလိုက်လို့နော်ဟုတ်တော့မင်းကဘာလို့လဲကောင်းကောင်း2000ယူနေ
ဘူဘူလောက်လန်နေကောင်းကောတဲ့ငန်းနဲ့နေခြေတူတော့ကြည့်ကြောင်းနေတယ်ဟုတ်တယ်ဗျာနော်ရှိပါနေကောင်းကောင်းဘက်က2000နော်ငန်းနဲ့တို့ရိုးရိုးတန်းနေမကြည့်ပဲနဲ့ဘူရပြီးထူးတန်းကြည့်ကျင်တဲ့ညီကိုတွေဆက်သွယ်လာလို့ရပါဘူးဘက်ကတော့ဝမ်အော်ဆပ်ပြီးချိန်ပါဟောလာကြဝိုင်းလာကြဝိုင်းကောင်းတော့ငါဘူးလိုက်လာအတင်းလူကျင်နေတာမူမင်းတကောင်လဲမကျော်ရမကျော်ပြားမရသေးဘူးအဲကျွန်တော်တို့ပြားမရသေးဘူးတဲ့အမကတော့အနေမဟောတော့ဘိုးညီလေးတွေကတူပါနော်စတမတူပါအေးညီလေးကတော့ဟာအဲ့ဒါအော်ကေရပြီနော်တရားခေါ်လာကြာနေသလားလို့တဲ့ဟုတ်ဒီဂုံပွဲဆိုတော့ဗျာကလေးတွေလည်းတားပင်မယ်လို့ပါလို့နော်ဖြစ်နိုင်ရင်တော့ကျွန်တော်5မိနစ်တပွဲပြီးလေ့ကျင်တာပဲဗျာနော်ဟုတ်ရတာဒါပေမဲ့3မိနစ်နေမဟုတ်ပါဘူးလို့သူတို့တွေကတားပင်မနဲ့ကကြတော့နားမရမလို့ဗျာနော်အဲ့ဗားလေဗားလေဗီဂျင်းနဲ့ဗားလေဆိုဒီပွဲက3300ကျော်နေပါပြီလို့အေးစေးပဲချွန်ပူလီပါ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 အဲ့တော့တနင်္ဂနွေနေ့ဗားလေဗားလေတူ11ဖြစ်သွားပြီမကတော့အရန်မြူးမဲအေးစေးပဲဟုတ်ပါမကတော့ကျွန်တော်တို့ဒူးလွမ်းမဲ့ဒူးဝမ်းကိုရောက်ရှိသွားပြီဗျာနော်ခွေပစ်တို့ကခွေပူတို့ကတော့ Okay ပါကျွန်တော်ကိုရတော့ဒီနေ့ရတော့ဒီနှစ်ပွဲနဲ့ပဲနေတော့မှာဖြစ်ပါလားလက်ချာကြောအောင်လက်ချာပြီးပြလိုက်လက်ချာကြည့်ပြေးကြီးအမျိုးဘေးသေးတွေပိတ်တင်နေတဲ့ဘေးစရောက်ပြီ80ကျော်တော့ဘေးဘယ်လိုပဲကျင်းနေကြီးများတော့လည်းမကောင်းပါဘူး။ပိတ်ထားတယ်ကိုကြီး။အခုကသူတို့ကအပြင်မှာဆွဲထားတဲ့3300လောက်ဖြစ်နေတာ။ဒီကွင်းထဲမှာအဲ့လောက်ကြီးမဆွဲကြဘူးကိုကြီး။ဒိုင်းလာလို့ရလားဗျာကိုကြီးက။ဒိုင်းလာလို့ရပါလေ။ဒိုင်းလာကျင်တော့ဝီမျိုးရဲ့အကောက်အဲ့လာပြီးတော့မစင်ကြမှာလာရောက်ဆက်သွဲမေးမြန်းလို့ရပါတယ်ဗျာနော်။ပြန်ပြီးဖြည့်ပေးတဲ့အတွက်ကျေးဇူးပါကိုကြီးတဲ့ဟုတ်ကဲ့ပါ။ဝင်ရောက်ကြည့်ရှုပေးတဲ့အတွက်လည်းအများကြီးကျေးဇူးတင်ပါတယ်ဗျာနော်။တော်မကျော်ဗျာဒုတိယဘွဲ့နှစ်မှာကျော်ပါတော့ကျွန်တော်တို့အနေနဲ့ဝါသနာရှင်တယောက်ချင်းစီတိုင်းအောင်လဲသူပဲကျေးဇူးတင်ပါတယ်ဗျာနော်။ဖြစ်ပေးတဲ့တော့ကျေးဇူးပါကိုမကတော့တူဝမ်းမှာဟုတ်ကဲ့ပူပူကပေးရတာဗျာနော်ကျွန်တော်တို့အဲကောင်းကောင်းဘက်ကယူမကြီးကိုနေဆက်သွယ်လာလို့ရပါပြီနော်ဆက်သွယ်တမတ်ကွာနေပြီဗျာနော်ဆက်သွယ်လို့ဆက်လာပေးလိုက်ရပါတယ်နော်ဆောက်တယ်ကထုတ်ဆန်းနေတယ်နော်အဲအမတ်တူရင်ထက်ယူခြင်းနဲ့ဆိုတဲ့ညီကိုတွေနော်မတူရဲ့ဆက်တချက်ဆောက်ပေးပါနောင်ဦးနဲ့ကြာချစ်ကိုပြောပြောဖာတွေ့ထားတယ်တဲ့ဖာတွေ့လို့ချင်းချက်ထားလို့ဒီကနေ့မီးရဖာတွေ့လို့ချင်းညီလေးနော်ငရုပ်ကြီးဆက်ဆက်လေးတဲ့ပူရဲ့ဦးကလေးချက်ထားပေးပါတဲ့နော်ကိုရတော့တကယ်ကိုချီးတော့အမေနဲ့ပြားမလို့အမေနဲ့ပြီးတယ်ဒီရဟိုစီမပါပဲမိကျင်လို့ပါတယ်မကတော့တူဝမ်းမှာခွေးဘူးတူလာပြီဗျာအေးစေပဲမကြောက်အလောက်နဲ့မကြောက်ဘူးအလောက်နဲ့မကြောက်ဘူးကြောက်ခွေးဘူးပဲဖဲတာပြီကောက်ကောက်ရတာသေးတယ်ဘယ်ကောင်းနေဗျာချင်းလုံးကလက်ကိုစင်ထားတာလေခွေးဘူးကလည်းပြန်ထည့်ထားတယ်အေးစေပဲအလောက်နဲ့မကြောက်ဘူးဒါရပဲကြောက်ရှာပြလိုက်အမကဲကျွန်တော်ကိုကြီးပြောတဲ့အတိုင်းပါပဲ။အေးစေးပဲမကြောက်ဘူးအဲ့တော့လည်းမကြောက်ဘူး။ကြောက်ရှာလိုက်။ဟေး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 
我没
你那外边啥钱？哎呀，俺这边的不有外边哟。外边我们地都没吧？你我那我那来拍哪表的？哪表吧的？路单我的哟，单我单我的哟，表嘛吧的。哈哈哈哈哈。那开嘛吧的，那加几个？那我们知道了。我没有。那别不要，今朝都你别别打，为有来来了，加七皮皮了。那今朝都刚刚不嘛，你别别打，为有来来了，路没塞没光，脚乌里边皮白的边呢？没票过票回来，故意的搞哎，我那回头搞白的。我要脚乌要掉起来。你这个。因为不会洗澡的。这里的嘛哩，你这个搞阿白的。不对哩，不搞了。就乱嘛，好玩嘛，别。我这是怪的，我这是怪的，我追了亚米诺。老高，谁又不接他嘞？我这是怪的，我追了亚米诺。没，他接那边米高嘛那边呢？我先挖米喂，先挖米喂。啊，今朝都吃，太难个要，那狗都买来的，搞那个广东米的，鸡面面的，鸡的也得不会的呗。人家个贵不难买，碰表皮也白搭的，得不我搞的，好干吧，这都买一点嘛嘞。来照片，来照片，没有，没有可以。完后吧。家里养哪来的？好个吧，姑妈啥三分哪来吧？喏。过来，今朝嘛，谁来？南湖吧。不行啊，南湖吧，喏，今朝。家几个来过吧？家里，家里。马里那边。大家那个也没问嘛。我给你讲。那困难背不挨嘛？谁背个？姑背小的，姑没背的了，他拉不起背的。背的，背的。来没嘛？来没嘛？背不了么？考家嘛？那第二了么？搞不了，背不溜了考吧的。啊啊！一年了呢。背的，背的，背的。啊！我背不好到学不背话的，学不的。学不那个嘛？你背那背不的？那今朝都那么讲个蒙的吧？他没得，那啥子啥样？那都他妈没得。你来了，没得皮了。本地亚马来的，请问嘛吧？过去。我不知道我可以把你们的人。阿妈妈老呢，现在收嘛？得了呢，阿姨呢，别拿呢，别到包给伢的太表呢，得了呢，今朝都出不了家，是呀，别别办了。关嘞，关嘞，关嘞，干老外去。没有，我记住没有。阿贝呢，把嘞，不不嘞，好个，表贝来吧，没，拜祭，啊，过年过年，来不？记得我。不顾也白也阿伯你把的要不来把比谁要了来来了那不嘛高里的来故意被别把的别了那不嘛高里的来故意把啊好了我
တော့ wifi နေပါရှိတယ်နေမှာတော့ကတ်တော့ပေါ်နေနေတာကတ်တော့ရှိတာပဲဟုတ်တယ်တော့အပြည့်ထက်တာဟောအပြည့်ထက်တာဟုတ်တယ်တော့ကောင်းကောင်းတစ်လုံးဖတ်ချက်ဆင်းရောဆင်းရောဆင်းရောဆပေါ်တာလည်းတော့ဘယ်လိုဖတ်ပြရမလဲအဲ့လိုဂျင်းလာဖို့လေကွန်မန်တာရေပေးရပေးရဟိုအရင်ဟိုမများယူရနော်မပြည့်လဲဆိုအကောက်ပြတ်မပါပါရောဟာအကောက်ပြတ်မပါတော့မရအကောက်ပြတ်ဒီလေးဘောကဘူးလေပုံများလို့ညီကြီးလေးဝဲရဲပွိုင်းနေဝဲရဲတော့ထိုင်းနိုင်ငံရဲ့ကျွန်တော်တို့ရာသီဥတုပူကျက်တော့ကျွန်တော်တို့ကရင်လေးရဲ့ဖောကဓမ္မခန္ဓာရေးဥဖြစ်နေတယ်ဗျာနော်ကရင်လေးရဲ့လက်ကိုကြီးရှုတဲ့ညီကိုတွေတီးကြံပြီးတော့ဆောက်စားကြီးရှုပေးပါဗျာရွှေဘူးလို့ပဲခေါ်ပါတယ်ဟုတ်ကဲ့ပါဟုတ်ပါတော့ကောင်းပါပြီရွှေဘူးပြည့်သွားပြီဗျာနော်ချုံဘူးလေးရဲ့ရွှေဘူးပါဗျာနော်မူလီပူပူဝဲရဲကွဲရဲပွိုင်းနေလာပြီပွိုင်းနေလာပြီဟဲ့ကောင်းကောင်းအေးစေးပဲအလောင်းနဲ့မကြောက်ဘူးပဲလေကြားရရောက်ပါရောဝဲရဲကွဲရဲပွိုင်းနေเอเซเอเซยาดาดีเดปูปูเบะนาวตายาลั่นแท้ดาเดกอกๆยาดีเดเปะนาวเบะแท้ดาเดปูปูเบะเอเซเบะกอกๆลูกเดเบะแท้ดูชี้ดาในนักงูยะลาปอนะเนาะปูปูอ๋อนาดีเดขะมะเอเซเบะเอ้อดาเบะยาจูดาเลเดจรอปูปูเบะขอมาดูยาชวยปูหลองผิดกอมยาเลยจาวเราเนี่ยไม่จาวเนาะจนน้ํามาတော့ชวยปู่ด่าไรอาเป้ดิด่าก็เนาะกระเปียไม่ผิดแต่จาฉิบไปเนี่ยเนาะบักกะโลบักกะโลจนชายโดมาโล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 เฮ้ยชุมุลีวอยเวยเวยชุมุลีอูโซมาพี่เนาะเนาะชุมุลีอูโซเนาะจนเราชุมุลีอูโซมาพี่เนาะโอเคธรรมบีอ่ะจี้เลยแหละเนาะญีโกริเนี่ยชื่อรู้จริงเนาะธรรมชุมุลีอ่ะญีโกริอ่ะจะเปียวลุมิซอเราแทบไม่รู้อยู่เอียอาผิดเจรุบาเนี่ยไปเราอาเลยแหละช้อมมาปูเนี่ยปูเนี่ยบ้ามากปูเนี่ยว้าพี่ก็ว้าแกจี้แล้วใช่ป่ะเนี่ยเนาะအပြည့်စည်နေတဲ့ကက်ကြီးပေးမှာကျွန်တော်တို့ထိုင်နေတာတော့နော်အများတကချစ်တဲ့ကိုယ်တည်းရဲဖြစ်ပါလေပီဆိုးနော်နောက်နောက်ဆုံးပါပီဆိုးကဲဝိုင်းလေးပါလေးပီဆိုးအဲမပေါင်းနှစ်ထောက်ထဲလိုက်ကွာအဲဆေးပဲဒီပါကြီးလေကြာရပါသေးတယ်ပီဆိုးเอเซเว่กองกองอย่าดิเดี๋ยวไม่อยากลงว่ะเดี๋ยวใช้ไปเลยเฮ้